မင်္ဂလာပါခင်ဗျာကျွန်တော်ကတော့ပကြီးဆရာကျော်မခန့်ဖြစ်ပါတယ်ဒီဗီဒီယိုလေးမှာတော့ကျွန်တော်ရဲ့ရေသီးကြီးနီးအဆင့်ဆင့်လေးကိုပြသပါမှာဖြစ်တဲ့အတွက်ကြောင့်မလို့အဆုံးထိလိုက်ကြည့်ပေးကြပါဦးခင်ဗျာရင်ဥဆုံးကျွန်တော်ဝါဒကလာကြီးလို့ရှိပြီးအသုံးပြုရဲ့ပစ္စည်းလေးပြပြကြပါမယ်ခဲတယ်မှာပြီးတော့ခဲပြန်ပြီးတော့ point လေးဆိုလို့ရအောင်ကျွန်တော်ခဲတာပေါ့ပြီးတော့တုံးပါတယ်အဲ့ဒါ drawing ကောက်ဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ဝါဒကလာပြပါဘူးပုံပြားမှာကပ်ဖို့တော့စက်ဘူးတိတ်ကိုတုံးပါတယ်ပြီးတော့ဝါဒကလာမှာကျွန်တော်စီးဆက်ပလက်ကိုရှင်းပြဖို့တော့စပရီဘူးတုံးပါတယ်ပြီးတော့နောက်တစ်ခုကတော့ဝါဒကလာပေါ့စ်ဖြစ်ပါတယ်ကျွန်တော်စီးဆက်ခွက်လို့လည်းခေါ်ပါတယ်ပြီးတော့နောက်တစ်ခုကတော့မရှိမဖြစ်ဖြစ်တဲ့ကျွန်တော်ရေခွက်နဲ့စုတ်တံပါပြီးတော့နောက်တစ်ခုကကျွန်တော်စုတ်တံတုပ်ဖို့တော့ရေတုပ်ဖို့တော့ဝိစားပါခင်ဗျာဒါလေးကတော့ရှင်24ကလာဖြစ်ပါတယ်။ရောင်24ရောင်ပါပါတယ်။ကိုရီးယားမိတ်ကြီးပါနော်။ရန်ကောင်းပါတယ်။ကျွန်တော်ဒီနေ့ရှင်နဲ့ဆွဲကြအောင်ဖြစ်ပါတယ်။ဒီစီလီကတော့ကျွန်တော်သုံးတာပါနော်။တစ်နှစ်ကျော်ပြီပေါ့။ကျွန်တော်ဝယ်တော့4000ကျော်ပြီပါပါတယ်။ခုလက်ရှိစီးနေတာကျွန်တော်သိရတဲ့လောက်တော့3000ကျော်ပါပါပြီ။ရောင်လေးတွေတော့ကောင်းပါတယ်။ဒါကတော့ကျွန်တော်ခုရှင်းဆက်ပြသမယ်စုတ်တန်လေးဖြစ်ပါတယ်ကျွန်တော်ကတော့အများအပြင်ဒီလို point လေးတွေသုံးပြပါတယ်ဟို point ကတော့နည်းပါတယ်ကျွန်တော်သုံးပြတဲ့ point လေးတွေအရင်မများပါဘူးဒါပေမဲ့ကျွန်တော်တို့အဆင်ပြေပါတယ်ကျွန်တော်အ point လေးနဲ့ခုဆွဲရမှာဖြစ်ပါတယ်ခုဆွဲရမှာဆိုတော့ကျွန်တော်ရဲ့ water color box ကိုတန်ရှင်းလုပ်မယ် water color စီးဆက်ခွက်တွေကအများအပြင်ပုံတက်တဲ့ဘောရှိပါတယ်အဲဒါကြောင့်မလို့အချီမဆွဲခင်မှာအမြဲတမ်းတန်ရှင်းလုပ်ပြရပါတယ်နော်ကဲဟုတ်ကဲ့ပါဆိုโอเคပြီဆိုကျွန်တော်တို့ online ကောက်မယ်เนาะဒါကတော့ step 1မှာ drawing ကောက်ရပါတယ်အရင်ဆုံးကိုဆွဲမဲ့ပုံလေးကိုပုံညာကျွန်တော်တို့ရာသီဆောက်ပုံရေးဆွဲနေတယ်ကျွန်တော်တို့ရေးဆွဲပါတယ်အရင်ထင်းထင်းကြီးတော့လုပ်လို့မရပါဘူးဆိုတော့ water color paper ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရေးစင်းနဲ့ရေးဆွဲကြတဲ့ညဘာတော့ဖြစ်တတ်ပါတယ်။အဲတော့ကိုဆွဲမဲ့ lighting ဒီကတော့ကိုခဲနဲ့ပပလေးရပါရမယ်။ဒီဒီပြောင်ရှေးလေးတွေပေါ်လာအောင်ကျွန်တော်တို့ပုံပေါ်ပြရပါတယ်။သူရဲ့ character လေးလိုက်ဖမ်းကိုကျွန်တော်ရေးဆွဲပြတတ်နေတဲ့ site ကတော့ကျွန်တော်တို့ခုနှစ်လက်မှဆယ်လက်မှ site ပါ။စာရွက်မျိုးစာတော့ပုံတန်းလေးပြပါဖြစ်ပါတယ်။ဒန်တိတ်မှာ300g ကျွန်တော်ကတော့ online ကိုတရားကောက်ပါတယ်ပါဘာမျိုးစားလဲဆိုတော့ကျွန်တော်ဆွဲပုံပုံမူတည်ပြီးတော့အသေးစိတ်ကောက်ပါတယ်ဒါတော့ကျွန်တော်ရဲ့အကောင်းဆုံးအချက်ပါကျွန်တော်တော့ grid ချရနေပါတယ်ကျွန်တော်များတော့ cooking မှာတော့ grid ချရများတယ်ဒါပေမဲ့ကျွန်တော်ကတော့ freehand ကိုတော့ကြားရတဲ့ကြောင့် freehand ရှိပြတာများပါတယ် drawing ရတော့ဒီကလေးကဖန်လေးရောက်မယ်ဆိုလို့ရှိရင် online ကအရေးကြီးတာလို့ online ကိုလည်းသိရှိပြီးလို့လုပ်ပါတယ်အဲတော့ online ကိုသိရှိရှိနဲ့ရေးသွဲကြပါလို့ကျွန်တော်မှတ်ပါတယ်ကိုလို online drawing ရေးဆွဲပြီးဆိုတော့လေကျွန်တော်တို့စေဖြစ်လို့ရပါပြီ။ဒါလေးကတော့ step 2ပါ။ကိုအလင်းချန်ခြင်းတဲ့နေရာလေးတွေကိုပပလေးချန်ထားခဲ့လို့ရပါတယ်။ကျွန်တော်ကတော့အမောင်းတုံးလေးရင်စားနိုင်ပါတယ်ပုံမှန်ပါတယ်။ပြီးတော့မှဖြည်းဖြည်းချင်းကျွန်တော်သွားပါတယ်။ကျွန်တော်ကတော့ပုံမှန်ရှိတဲ့ character လေးလိုက်ဖမ်းနေဖြစ်ပါတယ်ကျွန်တော်တို့ရည်စည်းဆွဲမယ်ဆိုလို့ရှိရင်ရောင်လေးတွေရည်တဲ့နဲ့ဖြစ်နေအောင်အသုံးပြုပါတယ်ကျွန်တော်ကသူ့ရဲ့ character လေးတွေဖြည်းဖြည်းချင်းပုံပေါ်နေပါတယ်ပြီးတော့သူ့ရဲ့ logo အရောင်လေးလည်းတည်ထားပါတယ်သူ့ရဲ့ atmosphere ရည်သူ့ရဲ့အလင်းစုံတွေတည်ထားတယ်အလင်းစုံနဲ့အမောင်းတွေကျွန်တော်အစီအစဉ်ဆွဲပါတယ်
attached. Somehow I was in a feeling bad. Baby, I am not your dad. It's not all you want from me. I just want your company. Girl, it's obvious, elephant in the room. We're trying to get back to me for you. And you love starting it, now I'm in the mood. Now we arguing in my bedroom. She's even she got a guy, she's a funny girl, my solution. Call on him, but the dead body, I let it out, do I? ပြီးတော့နောက်တစ်ခုကသူ့မှာရှိတဲ့တက္ကနီတွေသိရပါမယ်။သူကဘာလို့တက္ကနီတွေလုပ်လို့ရလဲ။ခြေဆွဲနည်းတွေဘယ်လိုရှိလဲဆိုတော့နော်။သူရဲ့မတ်တပ်လေးတွေအများဆုံးတော့သိရတတ်ပါတယ်။ကျွန်တော်ကတော့အထူးသဖြင့် dry မတ်တပ်ကိုသုံးပြီးတော့ခြေဆွဲလေးရှိပါတယ်။ wash လုပ်ခဲ့ပါတယ်။ wash လုပ်တော့လုပ်တယ်ဒါပေမဲ့ background မိုင်းဥစားပေးပြီးတော့ကျွန်တော် wash လုပ်တာများပါတယ်။ဒါပေမဲ့ water color ဆိုတာ6ကြီးပဲလည်းမဟုတ်ပါဘူး။ကျွန်တော်တို့သုံးပြုပုံကတော့အဆိုးအချောက်သွဲရရှိတယ်။အဆိုးကြီးပဲရရရှိတယ်။စူပါရီမိုးစင်းရှိရရှိတယ်ပေါ့နော်။တယောက်နဲ့တယောက်တော့မတူပါဘူး။အဓိက water color ဆိုတာတော့ transparent အရာဒါအပေါ်ရေးတဲ့ကြောင့်လို့အဓိက transparent ဖြစ်ဖို့လိုပါတယ်။သူရဲ့အလင်းကြီးပေါ့မှုတည်တတ်ဖို့လိုပါတယ်။ပြီးတော့အရောင် color တဘောတရားနားလဲဖို့လည်းလိုပါတယ်။အဲ့လိုမျိုးနားလဲမယ်ဆိုရင်တော့ကျွန်တော်တို့ရေးသေးပစ္စည်းကအောင်တော့တော့အနည်းဆုံးဖန်တီးပြီးရှင်းပြလို့ရပါတယ်နောက်တစ်ခုကကိုရေးဆွဲမယ်အကြီးစားနဲ့ပတ်သက်ပြီးတော့အကြီးစားရဲ့အကြောင်းလေးစုတ်တန်အကြောင်းလေးဈေးအကြောင်းလေးလည်းနားလည်တာကိုလိုအပ်ပါတယ်ပြီးတော့မှကိုနဲ့လိုက်ဖက်မဲ့ grand ကိုရွေးချယ်ပြီးတော့ဆွဲနိုင်ပါတယ်ကိုကျွန်တော်အသုံးပြုနေစားရကတော့အမှန်တိုင်းပြောနေတော့တယောက်နေပါပြီဒါမှလည်းကျွန်တော်မပြောတာပါတော့နံပါတ်တော့ကျွန်တော်ဒီမှာရှိတဲ့ Poden Day 300 Grand လေးနဲ့ကျွန်တော်ဆွဲနေရဖြစ်ပါတယ်။ Water Color အခုမှစပြီးရေးဆွဲခြင်းတဲ့လူတွေတော့ကြာတော့စရွယ်အရန်ကောင်းတိုင်းမလိုအပ်ပါဘူး။ကျွန်တော်တို့ Poden Day နဲ့ဆိုရင်တော့အဆင်ပြေမယ်ထင်ပါတယ်။အဲ့လိုမျိုးပေါ့နော်။အမျိုးသားအတင်းတင်းနဲ့စီးသက်သာမယ်စရွယ်လေးတွေဝယ်သုံးကြည့်နေပါတယ်။ဘာသာကလာရေးဆွဲခြင်းတို့ရေးသူကသိချင်တာရှိလို့ရှိရင်လည်းကျွန်တော်ရဲ့ artist John Mega ဆိုတဲ့ Facebook page လေးမှာလာရောက်မြင်နေနိုင်ပါခင်ဗျာဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးရတော့ကြောင့်မလို့တယောက်ချင်းနေတိုင်းကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ပထမဆုံးဗီဒီယိုလေးမလို့အမားပါလို့ရှိရင်ခွင့်လွှတ်ပေးကြပါခင်ဗျာ